ရှင်ဒီနေ့ကို day 20ဖြစ်ပါတယ်။ရှင်တင်ကားစာလေးတင်ခဲ့ရပါတော့။ရက်20နေမြင်ရောက်ခဲ့ပါရှင်။ကဲရှင်ဒီမှာပြောပြချင်တာရှင်။ကြက်ပဲရွေးကနေပြီးတော့မှဂရင်ချင်းတောင်းကြီးကိုပြောပြရင်မှဖြစ်ပါတယ်ရှင်။ရှေ့ဗီဒီယိုမှာရှင်ရွေးကနေပြီးတော့မှဂရင်ချင်းတောင်းကြီးကိုတင်ပြီးသွားပြီ။ပဲကနေပြီးတော့မှဂရင်ချင်းတောင်းကြီးကိုတင်ပြီးသွားပြီ။ရွေးရောပဲရောတင်ပြီးသွားပြီ။တစ်စင်ချင်းတင်ထားတာဖြစ်တဲ့အတွက်ဒီကြက်ပဲရွေးကနေပြီးတော့မှဂရင်ချင်းတောင်းကြီးကတော့အရင်ကိုလွယ်ကူသွားပြီလို့ရှင်ယုံကြည်ပါတယ်ရှင်။ဒါဆိုရင်ရှိတဲ့ရွှေလေးချိန်လေးကတစ်ချက်5ပဲ3ရွေးကိုရွှေစင်တို့ကဂရန်ချိန်ပြောင်းမယ်ဂရန်ချိန်ပြောင်းမယ်နော်ဘယ်လောက်ရမလဲပေါ့ဂရန်အနေနဲ့ဘယ်လောက်ရမလဲမြန်မာအလေးချိန်ကြက်ပဲရွေးတစ်ချက်5ပဲ3ရွေးနေပြီးတော့မှဂရန်အလေးချိန်ကိုဘယ်လောက်ရမလဲဆိုတော့ပြောင်းကြည့်မှဖြစ်ပါတယ်ဒါဆိုရွှေစင်တို့ရိုးရှင်းတယ်ဒီနေရာမှာပဲအတွင်းပဲပုံနေနေပဲသုံးပါရွေးတွင်းရွေးပုံနေနေပဲသုံးပါအခုရွှေစင်တို့တွေ့လိုက်တာဒီတစ်ချက်နဲ့5ပဲ3ရွေးဆိုတော့ကြက်လဲပါတယ်ပဲလဲပါတယ်ရွေးလဲပါတယ်အဲ့အတွက်ကြက်ပဲရွေးပုံနေနေကိုသုံးပါပေါ့ရှင်နော်ကဲဒါဆိုရင်ရွေးစား8ပေါင်ပဲစား16ပေါင်ကြက်ဒါဒီကြက်ပဲရွေးပုံနေနေဖြစ်ဒီဒါဆိုလို့ရှိရင်တော့ရွေးနေရာမှာ3ရွေးကိုစားတွေ့မယ်အစပဲနေရာမှာ sorry 8က8ပဲအပေါင်းပဲနေရာမှာ9ပဲကိုစားတွေ့မယ်အစ16အပေါင်းကြက်နေရာမှာတစ်ချက်ကိုစားတွေ့မှာဖြစ်ပါတယ်ရှင်အမြောက်16.3နှစ်ကိုတော့5ဂရမ်နဲ့မြောက်မှာဖြစ်ပါတယ်ဒီ16.3နှစ်ကိုတော့5ဂရမ်နေရာမှာစနစ်ဟောင်းအလေးချိန်ကိုလိုချင်နေဆိုလို့ရှိရင်16.6.6ဂရမ်လေးအစားတွင်းလိုက်ရုံပါပဲရှင်တွက်နီးကအတူတူပါပဲနော်ကဲဒါဆိုလို့ရှိရင်ရှင်စင်တို့ကတွက်ကြည့်မှာဖြစ်ပါတယ်ရှင်ရွှေလေးချိန်ကတစ်ချက်5ပဲ3ရွေးနော်ရွှေလေးချိန်တစ်ချက်5ပဲ3ရွေး3အစား8အပေါင်း5အစား16အပေါင်း1အမြောက်16.3နှစ်ကို35နဲ့မြောက်မယ်ကဲဒါဆိုရှင်တို့ကအဖြစ်လေးက21.8149ဂရမ်ပေါ့နော်အဲ့တော့ရှင်တို့က6လေးကိုရှုတစ်ပို့လိုက်တော့5ဖြစ်သွားပြီဒါဆိုရင်ရှင်တို့ရလာမယ့်ဟာဒီ21.81ဒါ5ဂရမ်ပေါ့နော်5ဂရမ်ရရှိမှာဖြစ်ပါတယ်ရှင်ကဲဒါဆိုရင်ဒီနေရာမှာရှင်စင်ပြောပြချင်တာပေါ့နော်21.85ဂရမ်ရပြီဒါဆိုရှင်တို့ရလာတယ်ဒီ21.85ဂရမ်ဟာရှင်အနေနဲ့ပြောပြချင်တာကဒီမြန်မာကြက်ပဲရွေးဖြစ်တဲ့တစ်ချက်5ပဲ3ရွေးဖြစ်နိုင်လားမဖြစ်နိုင်လားဆိုတာကိုပြန်ပြီးတော့လုံးကြည့်လို့ရတယ်ဘယ်လိုလုံးကြည့်လို့ရလဲဆိုရင်ရှင်ရှေ့ဗီဒီယိုမှာလည်းခဏပြောပြခဲ့ဦးပါတယ်ရှင်အစားရလာတဲ့ဂရမ်ကိုအစားဘာနဲ့စားလိုက်မလဲကိုတွက်ခဲ့တာဒီစနစ်တစ်ဖြစ်တဲ့16.3နှစ်ကို35နဲ့တွက်ခဲ့တာဆိုရင်အဲ့16.3နှစ်ကို35နဲ့စားလိုက်ဒီရလာတဲ့ဂရမ်အဖြေကြီးကိုလေအလေးချိန်ကိုပြန်စားလိုက်ဘာနဲ့စားမလဲစနစ်တစ်16.3နှစ်ကို35နဲ့တွေ့ရင်16.3နှစ်ကို35နဲ့စားလိုက်ကိုကစနစ်ဟောင်း16.6.6နဲ့တွက်မယ်ဆိုရင်16.6.6နဲ့ပြန်စားလိုက်အဲ့ဒါဆိုမြင်မြချင်းအဲ့ဒါဆိုရှေ့မှာတတမရှိမှာတစ်တွေ့ရဒါဆိုတစ်ချက်ဒါဆိုတော့တစ်ချက်ကတော့မှန်သွားပြီဆက်သွားမယ်မှန်လားမမှန်လားအနှုတ်တင်းညီမြချင်းအမြောက်16ညီမြချင်းပေါ့နော်5ပဲတတမရှိမှာ5ကဲဒါမှ5ပဲကဲနောက်တစ်ခုမှန်အနှုတ်5ညီမြချင်းအမြောက်8ညီမြချင်းကဲဒါမှ3ရွေးဘလောက်ထိကြိုက်လဲပေါ့နော်တစ်ချက်5ပဲနဲ့3ရွေးကြိုက်ပါတယ်ရှင်အဲ့လိုကြပြောင်းကြပြန်ကိုတွတ်တက်ရမှာဖြစ်ပါတယ်နော်ကဲဒါဆိုနောက်တစ်ခုရွှေ4ချိန်3ချက်နဲ့6ပဲနဲ့5ရွေးနေတာ 0.1/2 ဆိုတာနော်ရှင်တွေကဒါလေးကိုဗာလဲသင်ခန်းစာအနေနဲ့ပေးလိုက်မှာဖြစ်ပါတယ်ရှင်စိတ်ဝင်စားတဲ့လူကရှင်တို့တွက်ပြီးတော့မှ CV မှာပဲဖြစ်ဖြစ်ပေါ့နော်ကွန်မန့်မှာပဲဖြစ်ဖြစ်ဒါရေးပေးခဲ့လို့ရပါတယ်ရှင်ကျေးဇူးအများကြီးတင်ပါတယ်ရှင်တွတ်တာပါစေလို့ဆုတောင်းပေးပါတယ်ရှင်